တီးပြီးစားနေဆိုင်ထားပါလေတီးပြီးစားနေဒါတော့ကြောက်ဖျုံရွှေဖျုံဒီပင်မှာဒီမှာရွှေဖျုံလေးတီးလေးတီးနေပြီနော်တီးရစားနေတာရွှေဖျုံလေးတီးရစားနေပါပြီရွှေဖျုံတီးဒါတော့ဘူးတီးဒါကတော့ဒီရွက်ကတော့ဟုတ်စားပါနော်ကျွန်တော်တို့ကလောပီနန်စိုက်ထားတာဒါကကလောပီနန်စိုက်ထားတာပါကလောပီနန်ဟိုကဘူးတီးဘူးဒီကောင်ကကလောပီနန်နဲ့ဒါကလောပီနန်စိုက်ထားတာကဲဒါလီကတော့ကျွန်တော်တို့စိုက်ထားတာဒါတော့မပြောတော့ပါဘူးဘာအသေးဆိုချက်ကြည့်လိုက်ပါဦးကဲတရားချန်တော့လေနော်ကျွန်တော်အသေးလေးပါကျွန်တော်ဒီ channel အသေးလေးကိုစိုက်ကြည့်ကြပါနော်အခုမှစိုက်ကြည့်ကြပါဒါလေးအခုမှပြင်းအပင်လေးတော့နှုတ်အောင်မယ်ဒါကျွန်တော်ရဲ့ garden လေးပါ my garden ပါဘယ်ကတော့မြင်းကြံလို့ဆိုမြင်းမရှိပါဘူးဒါတော့ဟုတ်စားပါဒီအပင်ကတော့သိပါတယ်လူတိုင်းသိပါတယ်ခုမှနှစ်ပင်အလုံးကျေးဇူးတင်ပါတယ်